ာပါရှင်အခုကျွန်မတင်ပြမှာတော့ moral development အကြောင်းဖြစ်ပါတယ် moral development ဆိုတာဘာလဲ moral development ကိုတော့ကျွန်မတို့ကဇာတိတဖွံ့ဖြိုးခြင်းလို့ခေါ်ပါတယ်ဇာတိတဖွံ့ဖြိုးတယ်ဆိုတာဘာလဲဇာတိတဘယ်လိုဖွံ့ဖြိုးလာလဲဇာတိတဆိုတာရောဘာလဲဇာတိတဖွံ့ဖြိုးခြင်းကဘယ်ဟာမှန်နေဘယ်ဟာမှားတယ်ဘယ်ဟာကတော့တင့်တော်တယ်ဘယ်ဟာကတော့မတင့်တော်ဘူးဘယ်ဟာကတော့စီလျော်တယ်ဘယ်ဟာကတော့မစီလျော်ဘူးเนาะဒါတွေကိုကျမတို့ကဝေဖန်ပိုင်းခြားနိုင်တဲ့အသိဉာဏ်ဖွံ့ဖြိုးလာတာကို moral development ဇာတိတဖွံ့ဖြိုးတယ်လို့ပြောပါတယ်ဆိုတော့ဇာတိတဖွံ့ဖြိုးတာကခလေးတစ်ယောက်မှာဇာတိတဆိုတာမရှိသေးပါဘူးဇာတိတဆိုတာမရှိသေးတော့ခလေးဒီသူ့အသက်အရွယ်เนาะသူ့အသက်အရွယ်နေနေလေးကြီးလာမှဇာရိတ္တဟာကိုလူကြီးတွေကတင်ပေးပြီးတော့မှเนาะဘယ်ဟာမှန်းတယ်ဘယ်ဟာမှန်းနေဘယ်ဟာတော့တင့်တော်တယ်ဘယ်ဟာတော့မတင့်တော်ဘူးဘယ်ဟာကတော့ကောင်းတယ်ဘယ်ဟာတော့မကောင်းဘူးဆိုတာကိုခလေးကိုတင်ပြရင်းနဲ့မှခလေးကအဲ့ဒီဟာကိုဝေဖန်ပိုင်းခြားနိုင်လာတဲ့အသိဉာဏ်ကြီးဖွံ့ဖြိုးလာတာမှကျွန်မတို့ကဇာရိတ္တဖွံ့ဖြိုးတယ်ဒါဆိုရင်နော်သူရဲ့ definition ဆေးကိုကြည့်ရအောင် moral development ဆိုတာဘာလဲဆိုလို့ရှိရင်ကလေးဟာနော်ဒီလူဟာပေါ့နော် progress ပေါ့ဇက်တိုက်ဖွံ့ဖြိုးသွားတာသူရဲ့အသိဉာဏ်လေးထဲမှာသူရဲ့ဟိုအာယုံသိမှုထဲမှာဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဘယ်ဟာတော့ proper ဖြစ်တယ်တင့်တော်တယ်ဘယ်ဟာတော့မတင့်တော်ဘူးဆိုတာလေးဖြစ်ပေါ်လာတဲ့ဒီအစဉ်ဖြစ်စဉ်လေးကိုဖြစ်စဉ်လေးဟာဖြစ်ရင် moral development ဖြစ်ပါတယ်ဆိုတော့ morality ပေါ့နော် morality ဆိုတာဇာရိတ္တဇာရိတ္တဆိုတာကတော့ဒီ society လူအဖွဲ့အစည်းကလက်ခံထားတဲ့အပြုအမူတွေလူအဖွဲ့အစည်းကလက်ခံထားတဲ့ယုံကြည်မှုတွေကိုပြောတာဖြစ်ပါတယ်လူအဖွဲ့အစည်းကဒါကောင်းတယ်ဒါမှန်တယ်ဒါကတော့လုံတင်တယ်ဒါကတော့မလုံတင်ဘူးဆိုတဲ့အပြုအမူတွေယုံကြည်မှုတွေဟာ morality ပါဒါကတော့လူအဖွဲ့အစည်းကလက်ခံထားတဲ့ဟာတွေနဲ့ပဲဆိုင်တာဖြစ်ပါတယ်so moral อ่ะဇာတိတာကเนาะဘယ်သူကလွှမ်းမိုးနေလဲဒီလိုဆိုရင်ဆက်ဆံရေးနဲ့ cultural norms ပေါ့ယဉ်ကျေးမှုဆိုင်ရာတတ်မှတ်ချက်တွေကနေပြီးတော့ဇာတိတာကိုလွှမ်းမိုးထားတယ်နောက်တနည်းအားဖြင့်လဲတည်ရှိနေတဲ့ law တွေပေါ့ဥပဒေတာတွေပေါ့တတ်မှတ်ထားတဲ့ဥပဒေတာတွေက moral ကိုလွှမ်းမိုးပါတယ်ဒီဥပဒေအရဒါဟာကောင်းတယ်ဒီဥပဒေအရဒါဟာမကောင်းဘူးဒီ social ဆက်ဆံရေး society ကလဲဒါကတော့ဒီအပြုအမူကတော့လုံတင်နေမှန်ကန်နေဆိုတာမျိုးတော့ cultural norms ပေါ့ယဉ်ကျေးမှုအရာသတ်မှတ်ချက်တွေဒါတွေက moral ကိုလွှမ်းမိုးတာတွေဇာတိတကိုလွှမ်းမိုးတာဒီအချက်တွေကြောင့်ဖြစ်ပါတယ်ဒီအချက်တွေကပဲလွှမ်းမိုးထားတာဖြစ်ပါတယ် so moral development ဟာတကယ်တကယ်တော့ဘသူတွေနဲ့ဆိုင်တယ်ဘသူတွေကသင်ပေးရမှာလဲဆိုလူတိုင်းလူမိဘတွေနဲ့ဆိုင်တာပေါ့နော်မိဘတွေဘယ်မိဘမဆိုကလေးတွေရဲ့ဇာတိတကောင်းမှုဇာတိတဖွံ့ဖြိုးဖို့အတွက်မိဘတွေနဲ့သက်ဆိုင်ပါတယ်မိဘတွေကကလေးတွေကိုသင်ပေးရမယ်ဘယ်လိုသင်ပေးမလဲဘယ်ဟာတော့မှန်တယ်ဘယ်ဟာတော့မှားတယ်ဒါကတော့လုံသင့်တယ်ဒါကတော့မလုံသင့်ဘူးဒါကတော့ကောင်းတယ်ဒါကတော့မကောင်းဘူးဆိုတော့ခွဲခြားနိုင်အောင်မိဘတွေကသင်ပေးဖို့လိုပါတယ်သူတို့သင်ပေးလိုက်တဲ့အတိုင်းเนาะဒီကဲဟိုသူတို့parenting လုပ်တဲ့အတိုင်းသူတို့မိဘတွေကပြုပြင်ပြိုးထောင်ခဲ့တဲ့အတိုင်းစုဆုံးမတဲ့အတိုင်းကလေးတွေကလိုက်နာဖို့လိုပါတယ်ဒီအတိုင်းလိုက်နာမှ moral development ကဖြစ်ထွန်းလာမယ်လို့ယုံကြည်ပါတယ်ဆိုတော့ဒါဆိုရင်ကျမတို့ပြန်စဉ်းစားကြည့်အောင်ကလေးတွေဟာဘသူကအရေးကြီးလဲကလေးတွေအတွက်ကလေးတယောက်မွေးဖွားလာပြီဆိုရင်သူဟာသူ့ရဲ့နေအိမ်ဘဝတွေကိုသူရောက်ပါတယ်ဆိုတော့နေအိမ်ဘဝသည်နော်မိသားစုပေါ့မိသားစုဘဝလေးဟာဒါကလေးရဲ့ဖွံ့ဖြိုးမှုအတွက်အင်မတန်မှအရေးကြီးတဲ့အချက်အလက်တစ်ခုပေါ့နေအိမ်ကနေဒီကလေးရဲ့ activities တွေဒီကလေးရဲ့လှုပ်ဆောင်ချက်တွေကိုတိုက်ရိုက်လွှမ်းမိုးတယ်နေအိမ်ကနေပြီးတော့ဒီမိသားမိဘတွေရဲ့သဘောထားမိဘတွေရဲ့နော်ဟိုစောင့်ရမ်းမှုတွေဟာကလေးကိုပြုစုပြောထောင်တဲ့နေရာမှာသူတို့ကအရေးကြီးတယ်သူတို့ကသူတို့ရဲ့ယုံကြည်မှုတွေနေအိမ်မှာရှိတဲ့မိဘတွေရဲ့ယုံကြည်မှုနော်ဒါမှမဟုတ်ရင်လူကြီးတွေရဲ့ယုံကြည်မှုလူကြီးတွေရဲ့တန်ဖိုးထားမှုတွေကိုကလေးတွေကိုတင်ပေးသွားတာကလေးတွေကိုတင်ပေးသွားတဲ့အခါမှာကလေးတွေကအဲ့ဒီအတိုင်းပဲနော်စောင့်ရွက်သွားမှာဆိုတော့နေအိမ်ကနေကလေးကိုတွန်တင်သွားတာပေါ့နော်တွန်တင်သွားပြီးတော့ပြတ်ထန်းသွားတာဆိုတော့တကယ်တကယ်တော့မိသားစုပေါ့မိသားစုဆိုတာတကယ်ကို effective social agent ပေါ့တကယ်ကိုဆက်ဆံရေးထိရောက်တဲ့ social agent ကြီးပေါ့နော်ဌာနကြီးတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ဟာအတော်များများအစောပိုင်းဘဝတွေကဒါဒီကလေးနဲ့
နေအိမ်နဲ့အပြန်အလှန်တုံ့လဲဆက်မဲ့ပြီးတော်တော်များများကို contact ရှိတာပေါ့နော်ဆက်သွယ်မှုတွေရှိပြီးတော့နေအိမ်ရဲ့သဘောထားတွေနေအိမ်မိသားစုရဲ့သဘောထားတွေမိသားစုရဲ့ယုံကြည်မှုတွေမိသားစုရဲ့တင်ယူပေးမှုတွေဆိုတော့မိသားစုကဘာတွေတင်ပေးလဲသူတို့မှာရှိတဲ့ social heritage တွေပေါ့ဆက်ဆံရေးအရာလူမှုရေးအရာလူမှုရေးအရာယုံကြည်ထားတဲ့ယုံကြည်ချက်တွေနောက်တစ်ခုက tradition တွေပေါ့เนาะသူတို့ရဲ့ဟိုတမယိုးချเนาะရိုးရာဓလေ့တွေနောက် society ရဲ့ ideas တွေဒီလူအဖွဲ့အစည်းရဲ့သဘောသဘာဝတွေကိုဘယ်သူကသင်ပေးသွားလဲဆိုတော့ family ကနေစပြီးသင်ပေးတာ family ကရောသူကိုယ်တိုင်ကဒီ society ထဲမှာနေတော့ဒီ society ဒီလူအဖွဲ့အစည်းရဲ့တတ်မှတ်စည်းမျဉ်းတွေလူအဖွဲ့အစည်းရဲ့ယုံကြည်မှုတွေသူနေတာဘယ်မှာနေလဲသူဒီ culture ထဲမှာနေတယ်ဒီယဉ်ကျေးမှုတွေမှာဒီယဉ်ကျေးမှုရဲ့ယုံကြည်ချက်တွေဒီယဉ်ကျေးမှုရဲ့လက်ခံမှုတွေကို तू ကကလေးတွေကိုသူ့ရဲ့တာသမီကို lesson ကမ်းပြီးတော့ဒါတွေကိုပြန်လည်ပြီးတော့မြှပွေပေးတာဖြစ်ပါတယ်ဆိုတော့ family ကမိသားစုကเนาะကလေးဒီလူအဖွဲ့အစည်းထဲမှာဘယ်လို fit ဖြစ်အောင်ဘယ်လိုအံဝင်ခွင့်ချရှိအောင်နေနိုင်မလဲဆိုတာကိုမိသားစုကစပြီးတော့သင်ကြားပေးတာဖြစ်ပါတယ်။ဒါဆိုရင်ဒီလူအဖွဲ့အစည်းရဲ့မှာဒီကလေးနေဖို့အတွက်ဘယ်ဟာတော့ကောင်းတယ်ဘယ်ဟာတော့မကောင်းဘူးဘယ်လိုနေမှတင့်တော်တယ်ဘယ်လိုနေမှမတင့်တော်ဘူးဘယ်လိုနေတာမတင့်တော်ဘူးဘယ်လိုနေတာကောင်းတယ်ဘယ်လိုလုပ်တာကောင်းတယ်ဘယ်လိုလုပ်တာမကောင်းဘူးဘယ်လိုနေတာမကောင်းဘူးဆိုတာလေးတွေကိုမိသားစုဒီကနေပြီးတော့စတင်ပြီးတော့သင်ကြားပေးတာဖြစ်ပါတယ်။ဒါကြောင့်မလို့ကလေးတယောက်ဟာသူ့ဟာသူတော့ moral က develop မဖြစ်လာပါဘူး။ဘယ်သူကပဲသင်ကြားပေးသွားမှာလဲဆိုတော့ဒီမိသားစုကနေစတင်ပြီးတော့မိသားစုကသူနေတဲ့နေအိမ်ဘဝကနေသူ့ကိုစတင်ပြီးတော့သင်ကြားပေးတာဖြစ်ပါတယ်။ဒါကြောင့် moral development ဟာเนาะသူက process ပေါ့ဖြစ်စဉ်တရားပေါ့ဒါကဒီတစ်ဆက်ထဲသွားတာပေါ့เนาะဖြစ်စဉ်တရားဖြစ်ပါတယ်။အဲ့ဒီကလေးဟာကောင်းမွန်တဲ့သဘောထားကောင်းမွန်တဲ့အပြုအမူလေးเนาะဒီ society ထဲမှာနေနိုင်ဖို့အတွက် cultural norm ဆိုခေါ်တဲ့ယဉ်ကျေးမှုဆိုင်ရာတတ်မှတ်စံတွေစီမင်းစည်းကမ်းတွေဥပဒေတွေကို तू ကလိုက်နာဒီပေါ်မှာအခြေခံပြီးတော့ဒီ society ထဲမှာ तू ဒီလူအဖွဲ့အစည်းထဲမှာ तू နေနိုင်အောင်သင်ကြားပေးသွားတာပဲဖြစ်ပါတယ်ဆိုတော့ moral development ကဘာကိုပြဋ္ဌာန်းပေးလဲဆိုတော့ဒီလူတရားဟာကောင်းတယ်မကောင်းဘူးเนาะဒီ social society ထဲမှာလူအဖွဲ့အစည်းထဲမှာ तू ကတမယိုးချပေါ့နော် तू မှန်မှန်ကန်ကန်လေးသူ့အဖွဲ့အစည်းရဲ့မှာကောင်းတဲ့လူတယောက်အနေနဲ့မကောင်းတဲ့လူတယောက်နဲ့ဘယ်လိုနေထိုင်မလဲဆိုတော့ဒီမှာပြဋ္ဌာန်းပေးသွားတာကောင်းတဲ့လူတယောက်နဲ့ smoothly functioning ဒီ society ထဲမှာသူ့အဖွဲ့အစည်းရဲ့မှာ तू ကချောချောမွမွေလေးနဲ့ तू fit ဖြစ်အောင်အဝင်ခွင့်ကြရှိအောင်ဒီထဲမှာလှုပ်ရှားသွားလာပြုမှုပြောဆိုနေထိုင်ဖို့အတွက် moral development ကအရန်အရေးပါပါတယ်။ကြောင့် moral development ကတကယ်တကယ်မှာတော့လူတွေမှာရှိတဲ့တကူရှိပြီးသားလူတွေမှာဟိုစန္ဒတွေရှိတာပေါ့နော်အဲ့ဒီစန္ဒတွေဒီကိုယ့်ရဲ့စန္ဒကိုကိုဖော်ချုပ်ချင်တိုင်းဖော်ထုတ်လို့ရကြမှာရမယ်တချို့ဟာတွေက check မလုပ်ရသေးဘူးတချို့ဟာတွေကမစီစဲရသေးဘူးတချို့ဟာတွေကကြတော့ကောင်းတယ်မကောင်းဘူးမတတ်မှတ်ရသေးရင်တတ်မှတ်ပြီးသားအတိုင်းဆိုရင်တော့ तू လုပ်လို့ရတယ်မကောင်းဘူးလို့တတ်မှတ်ထားခဲ့ရင်တော့သူ့မှာရှိတဲ့ဒီစန္ဒတွေကိုတော့ तू ဖော်ထုတ်လို့မရဘူးဒါတွေကိုဘယ်လိုနီးလန့်နဲ့ကောင်းတဲ့နော်ကောင်းမွန်တဲ့ဒီနီလန်းနေတဲ့ဘယ်လိုဖော်ထုတ်မလဲဆိုတာတော့ဒီ society ကတတ်မှတ်ထားတာဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးသူများအတွက်ကောင်းတဲ့ဟာတွေလုပ်မယ်မကောင်းတာတွေမလုပ်ဘူးဒါတွေကတော့လူအဖွဲ့အစည်းကတတ်မှတ်ချက်တွေပေါ့နော်တတ်မှတ်ချက်တွေအတိုင်းကိုကဆောင်ရွက်ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကလေးတယောက်ကမွေးကလေးကဇာတိတဆိုတာပါလာလားဆိုတော့ဇာတိတဆိုတာမပါသေးဘူးကလေးကဇာတိတကောင်းတဲ့ကလေးလေးဇာတိတမကောင်းတဲ့ကလေးလို့ပြောလို့လည်းမရဘူးနော်ကလေးဒီဇာတိတကောင်းတယ်မကောင်းမှုဆိုတာမသိသေးဘူးသူ့ကိုဘာလုပ်ပေးရမလဲဆိုတော့သူ့ကိုကျမတို့ဒီကျမတို့လက်ခံထားတဲ့ကျမတို့လူအဖွဲ့အစည်းကတတ်မှတ်ထားတဲ့တတ်မှတ်ချက်တွေလူအဖွဲ့အစည်းကတတ်မှတ်ထားတဲ့ဥပဒေတွေရင်ကျေးမှုဆိုင်ရာအချက်အလက်တွေရဲ့ကျမတို့ယုံကြည်မှုတွေတန်ဖိုးထားမှုတွေအဲ့ဒါတွေအရတော်၎င်းဘာသာတရားတွေအရတော်၎င်းကျမတို့ဘာတွေယုံကြည်ထားလဲအဲ့ဒါတွေကိုကလေးကိုကျမတို့ကသင်ကြားပေးမယ်တင် जा ပေးတဲ့အခါမှာဘယ်ဟာတော့ကောင်းတယ်ဘယ်ဟာတော့မကောင်းဘူးလို့တင် जा ပေးရင်ကလေးတယောက်ကိုကျမတို့တင်မိဟေးဆိုလို့ရှိရင်ဒါကောင်းတယ်ဒါမကောင်းဘူးဒါတော့လုံတဲ့တယ်ဒါတော့မလုံတဲ့ဘူးဒါတော့မှန်တယ်ဒါတော့မှားတယ်လို့တင်ရင် consistent ဖြစ်ဖို့လိုပါတယ်တသက်မှတ်သေးဖြစ်ဖို့ပါလိုပါတယ်ဒီအပြုအမူကအခုကောင်းတယ်လို့ကျမတို့ကသူ့ဒါလုံးဝမသားဒါလေးကကောင်းတယ်ဒါလုံတဲ့တယ်လို့တင် जा ပေးရင်အဲ့ဒီ consistent ဟာတသက်မှတ်သေးဖြစ်ရမယ်ဒီနေ့ဒီအပြုတ်မှုဒီကောင်းတယ်
နောက်နေ့မှာဒီအပြုမှုဒီမကောင်းမှုဆိုရင်ကလေးကဘာလို့လိုက်နာမလဲဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူး तू မပြောနိုင်ဘူး तू မသိနိုင်ဘူးမသိနိုင်တဲ့အခါကျတော့သူ့ရဲ့ moral ကလည်းဖွံ့ဖြိုးမှုကလည်းမှန်ကန်မှာမဟုတ်ဘူးဒီနေ့တော့ဒါလုံလိုက်မယ်နောက်နေ့ကျတော့မလုံဘူးနောက်နေ့ကျတော့လုံမယ်နောက်နေ့ကျတော့မလုံဘူးအဲ့လိုမျိုးဖြစ်ပါလိမ့်မယ်ဥပမာဆိုပါတော့ကလေးတယောက်ကိုသူများပစ္စည်းယူတာမကောင်းဘူးเนาะသူများပစ္စည်းယူတာမကောင်းဘူးခိုးတာနဲ့အတူတူပဲလို့ပြောလိုက်တယ်ဆိုပါတော့ဆိုရင်ကလေးတယောက်ဟာဒီမခိုးပါဘူးသူများပစ္စည်းကိုသူများမသိအောင်မယူပါဘူးယူရာဟာမကောင်းဘူးလို့ကျမတို့ကတွန့်တင်မယ်ဆိုရင်ဘယ်လိုတွန့်တင်မလဲဒီဒီသူများပစ္စည်းကိုမသိအောင်မယူအောင်တော့ဒါဟုတ်လားတင်လိုက်တယ်ခလေးကမယူမယူအောင်လို့ပြောထားတယ်ဒါမဲ့တစ်ခါကလေးမှာခလေးဆိုတော့မှားပြီးတော့သူကယူလာမိတယ်မမေးဒီမှာဟဲ့တသားသူများပစ္စည်းတသားသူများမသိအောင်ယူခဲ့တာလားဟုတ်တယ်တသားလူချင်းတို့ယူခဲ့တာတသားဒါမမေးပြောထားတယ်ဒါသူများပစ္စည်းကိုမယူအောင်မကောင်းဘူးသူများမသိအောင်မယူအောင်လို့မိမိပြောထားတယ်။ဒါကြောင့်မလို့ပြန်ပေးရမယ်။ဆိုပြီးကျမတို့ပြန်ပေးတယ်။ဆိုပါတော့နော်နောက်တစ်ခါယူခဲ့ရင်ရောနောက်တစ်ခါယူခဲ့ရင်အဲ့တည်းမြဲပြန်ပေးမယ်။ဘယ်တော့မှသူမယူအောင်မယူအောင်ဆိုဘယ်တော့မှမယူအောင်အဲ့ဒီအချိန်မှာသူများပစ္စည်းကိုမယူအောင်လို့မိမိကဆုံးမနေတဲ့အချိန်မှာဖေဖေလို့တဲ့လူကကွာမင်းကလည်းကလေးပဲမသိလို့ယူတာပဲယူပါစေလို့ပြောခဲ့ရင်အဖေနဲ့အမေနဲ့မှာ consistent မဖြစ်ဘူး consistent မဖြစ်ဘူးတသက်မှတ်တည်းမဖြစ်တဲ့အခါမှာကလေးကအဖေလိုပဲယူရမှာလားအမေလိုပဲမယူရဘူးလား तू မဝေခွဲတတ်ဘဲနဲ့ဘေးဟာမှန်နေဆိုတာ तू တသက်မှတ်တည်းမသိတော့ဒါတခုပေါ့နော်ဒါဒါမှမဟုတ်လို့ရှင်လေကလေးကဒီတစ်ခါ तू ယူလာတယ်တသက်မယူရဘူးပြန်ပေးရမယ်ဆိုပြီး तू ကိုပြန်ပေးခိုင်းတယ်နောက်တစ်ခါကျတော့ तू ကဒီချက်ကောင်းတဲ့ပစ္စည်းယူလာတယ်တသက်ကတန်းမယူရဘူးလို့ပြောတယ်ဒါတသားတငယ်ချင်းစီအားယူလာတာမသိဘဲနဲ့ယူလာတာလားဆိုဟုတ်တယ်ဟဲ့ဒီဟာကြီးကတော့ကောင်းတယ်ဟိုဟာတော့ကတော့ပြန်ပေးလိုက်ပေါ်တဲ့ဟာမလို့ဒါကတော့အရန်တံမိုးရှိတဲ့ပစ္စည်းဆိုတော့ဟဲ့မမေပေးထားမမေတင်းထားလိုက်မယ်တသားကြီးလာရင်ခြင်မှုဒါမှမဟုတ်ရင်တခုခုပေါ့နော်မမေတင်းထားလိုက်မယ်ဆိုခဲ့ရင်လည်းအမေကစစောကတံမိုးမရှိတာယူတော့ကတော့ပြန်ပေးမယ်တံမိုးရှိတဲ့ဟာယူကြတော့ပြန်မပေးဘဲနဲ့တင်းထားမယ်လို့ပြောတယ်နောက်ကြီးလာရင်ခြင်မှုပေါ့နော်နောက်ကြီးလာရင်တခုခုလို့ဆွေးရခါမှာလဲအမေလုပ်တဲ့သူကဒီအချိန်မှာတော့ဟုတ်တယ်နောက်တစ်ချိန်မှာဆိုအချိန်အားဖြင့်ဒီနေ့ကောင်းတယ်နော်လက်ဖြင့်ကြရင်မကောင်းဘူးလို့ပြောတဲ့ခါမှာအချိန်အားဖြင့်လဲ consistent တသက်မှတ်တယ်မဖြစ်ဘူးအဲ့တော့ moral development ကိုသင်မယ်ဟိဆိုရင် consistent ဖြစ်ဖို့တသက်မှတ်တယ်ဖြစ်ဖို့ဒီအရာဝတ်ဒီအကြောင်းအရာဒီဒီလိုလှုပ်ချင်းဒီမကောင်းဘူးဆိုတသက်လုံးမကောင်းဘူးအချိန်တိုင်းမှမကောင်းဘူးနေရာတိုင်းမှမကောင်းဟုတ်လားဥမာကျောင်းမှာမယူပါဘူးဒါမှမဟုတ်ဘုန်းကြီးကျောင်းမှာတော့ယူရမယ်ဖခင်မှာတော့ယူရမယ်အဲ့လိုနေရာအဖြစ်နဲ့မဟုတ်ပါဘူးမကောင်းမှုဆိုတဲ့အကြောင်းအရာတစ်ခုကိုမကောင်းမှုလို့ကျမတို့သိရင်တသက်မှတ်တဲ့ဘယ်တော့မှမကောင်းပါဘူးဘသူနဲ့ရှင်ရှင်လည်းမကောင်းပါဘူးဘသူကမဆိုလည်းမကောင်းမှုလည်းပဲယူဆရမှာပါအဲ့ဒါကြောင့်မလို့ consistent ဖြစ်ဖို့လိုပါတယ်ဒါကြောင့်မလို့သူ discipline ပေါ့နော်ဒါ discipline ဆိုစီမံစီကံပေးတာကျမတို့ကဒါမကောင်းမှုကောင်းတယ်လို့တွန့်တင်နေတဲ့အချိန်မှာconsistent လက်ခံနိုင်တယ်လက်မခံနိုင်ဘူးဆိုတာဟာ consistent ဖြစ်ဖို့လိုပါတယ်ဒါလေးကတော့အဓိကเนาะ moral ကိုသင်တော့မယ်ဆိုကျမတို့ကတသက်မှတ်တယ်ဖြစ်ဖို့လိုပါတယ်အကြောင်းအရာတစ်ခုဒီမကောင်းမှုဆိုဘယ်တော့မှမကောင်းဘူးကောင်းတယ်ဆိုရင်အမြဲတမ်းကောင်းတယ်ဆိုတာမျိုးဖြစ်ဖို့လိုပါတယ်မကောင်းမှုဆိုရင်လူတိုင်းအတွက်မကောင်းဘူးနော်ကောင်းတယ်ဆိုရင်လည်းလူတိုင်းအတွက်ကောင်းတယ်เนาะအဲ့လိုလေးတော့တသက်မှတ်တယ်ဖြစ်ဖို့လိုပါတယ်ဒါကြောင့်မလို့ moral training တွေလုပ်တော့မယ်နော်ဇာရိတ္တနဲ့ပတ်သက်လို့လေ့ကျင့်ပေးတော့မယ်ဆိုရင် must be consistent တသက်မှတ်တည်းဖြစ်ရမယ်နောက်တစ်ခါကလေးဟာလွယ်ကူရမယ်လွယ်ကူတဲ့ children simply know to do to know what is expected of them သူဘယ်လိုမျှော်လင့်ရမလဲဘာလို့မျှော်လင့်ရမလဲလွယ်လွယ်ကူကူ तू သိရမယ်ဒါလုပ်ရမယ်ဒါမလုပ်ရဘူးအလွယ်တကူ तू သိဖို့လိုပါတယ်တချို့ကလေးတွေကကြတော့နော် तूဒါလွယ်လွယ်ကူကူပေါ့ဒါမှန်တယ်လို့ဒီနေ့မှသိတယ်နောက်နေ့မှဒါကြီးကမှားတယ်ဆိုခလေးကဝေဖန်လို့မရဘူးဒီနေ့တော့ဒါမှန်တယ်နောက်နေ့ကျတော့မှားသွားတယ်ဒါဆိုရင်ဘယ်ဟာမှန်တာလဲဆိုတာ तू မသိနိုင်ဘူးပေါ့နော်ဒါကြောင့်မလို့စောစောကပြောတဲ့အတိုင်းပဲပေါ့နော်တသက်မှတ်တယ်ဖြစ်ဖို့လိုပါတယ် so moral development မှာနော် level 3ခုရှိတယ် moral development လို့ပြောတဲ့ညီမခလေးအနေနဲ့ကတော့ကလေးဘဝမှာရှိရမယ် level ကတော့နှိမ့်တာပေါ့နော်တောက်လျှောက်ပေါ့လူကြီးအထိတကယ် moral development ကြီးအကုန်လုံးပေါ့ the whole development မှာ moral development မှာတော့ level အဖြစ်အဆင့်3ဆင့်ရှိပါတယ်အဆင့်3ဆင့် the three levels of moral resilience နော်အဲ့ဒီမှာဘာတွေပါလဲဆိုတော့ pre conventional ဆိုတဲ့
level တစ်ခုပါပါတယ်နောက်တစ်ခုကတော့ conventional ဆိုတဲ့ level တစ်ခုပါပြီးတော့နောက်တစ်ခုကတော့ post conventional ဆိုတဲ့ level တစ်ခုပါပါတယ်ဆိုတော့ဒီမှာကเนาะ moral dilemma ဆိုပြီးတော့ဒါလုပ်ရင်လည်းဒါလုပ်တင်လားဟိုကလုပ်တင်လားဟိုကလုပ်တင်လားဟိုကလုပ်တင်လားဆိုပြီးတော့ moral dilemmas ပေါ့เนาะပုံပြင်လေးပေါ့ဒီဟာဖြစ်နေတဲ့ဖြစ်ရပ်ကလေးတစ်ခုကို Colbert ဆိုတဲ့ပုဂ္ဂိုလ်က तू ကတင်ပြပြီးတော့ moral development ကဘယ်လိုဖြစ်ပေါ်လာလဲဆိုတာကို तू ကတင်ပြထားပါတယ်အဲ့ဒီမှာ Colbert ကဘာပြောလဲဆိုတော့ तू ကပုံပြင်လေးတစ်ခုကို तू ဇာတ်လမ်းလေးတစ်ခုကို तू တင်ပြလိုက်ပါတယ်အဲ့ဒီဇာတ်လမ်းလေးမှာဘာပါလဲဆိုတော့လူတယောက်ဟာเนาะသူ့မိန်းမကကင်ဆာနဲ့เนาะကင်ဆာရောဂါနဲ့တည်ရောမယ့်အခြေအနေမျိုးမှာရောက်နေပါတယ်အဲ့တည်ရောမယ့်အခြေအနေမှာတခုဒီသောဆေးကိုသာသုံးဆွဲမယ်ဆိုရင်သူမိမပြန်ပြီးရောအသက်ရှင်နိုင်တယ်အသက်ရှင်နိုင်တဲ့အခါကျတော့ဒီဆေးဟာတော့ဈေးတအားကြီးတဲ့အတွက်ကြောင့်ဒီယောဂခံစားနေရတဲ့အမျိုးသမီးရဲ့ယောက်ျားဟာမဝေနိုင်ဘူးဈေးစစ်တဲ့အခါမှာလည်းစစ်လို့မရဘူးเนาะဈေးစစ်တဲ့အခါမှာလည်းဈေးစစ်လို့မရတဲ့အခါကျတော့ तू ကဘာလုပ်လဲဆိုတော့တခုဒီသောဒီမိမအသက်ရှင်ဖို့အတွက်ကျတော့အဲ့ဒီဆေးကိုသူငွေလိုက်ချီတယ်ချီလို့လည်းမရဘူးเนาะဈေးစစ်တော့လည်းမရတဲ့အခါမှာတိတ်တိတ်ကလေးသူကဒီဆေးဖော်ထုတ်တဲ့လူစီမှာသွားပြီးတော့ခိုးလိုက်တယ်ပေါ့เนาะအဲ့ဆေးကိုခိုးလိုက်တယ်ဆိုတော့အဲ့ဒီဇာလန်းလေးကိုတင်ပြထားတယ်ဆိုတော့ကလေးဒီကိုကျမတို့ကဟိုဒီဇာလန်းလေးထဲမှာဒီခိုးတဲ့လူဟာမှန်သလားเนาะဘာခိုးတင်သလားမခိုးတင်ဘူးလားဆိုတော့ကျွန်မတို့ကသူ့ကိုမိကုန်းလေးတွေမိပါတယ် yes or no ပေါ့နော်ခိုးတင်တယ်မခိုးတင်ဘူးသူကသူကအဖြေဟာမှန်နေမှားတယ်ဆိုတာမရှိဘူးသူကဘာဝဲလို့ကျင်တာလဲဆိုတော့ reasoning မှန်နေလို့ပြောရင်ဘာကြောင့်မှန်နေလို့ပြောတာလဲမှားတယ်လို့ပြောရင်ဘာကြောင့်မှားတယ်လို့ပြောတာလဲဆိုတော့ reasoning ကိုယူပြီးတော့မှသူကဇာရိတ်တနဲ့ပတ်သက်ပြီးတော့ဖွံ့ဖြိုးလာတဲ့အကြောင်းကျိုးစင်ကျင်ချင်းနေနဲ့ပတ်သက်ပြီးတော့ level 3ခုကိုသူကတင်ပြလိုက်ပါတယ်ပထမဦးဆုံးဒီမှာတော့ pre conventional level မှာ stage ကနှစ်ခုရှိတယ်အဆင့်နှစ်ဆင့်ရှိတယ်ဒီ level မှာအဆင့်နှစ်ဆင့်တစ်ခုကတော့ avoiding punishment နော်တစ်ခုကတော့ aiming at a reward နောက်တစ်ခုကတော့နောက်ဒုတိယ conventional level မှာလဲ stage က3နဲ့4ရှိတယ်တစ်ခုကတော့ good boy and good girl attitude ဆိုတဲ့အဆင့်လေးတစ်ခုရှိပြီးတော့နောက်တစ်ဆင့်ကတော့ loyalty to law and order နောက်တစ်ခုကတော့နောက်ဆုံးအဆင့်မှာတော့ post conventional level မှာကျတော့ justice and the spirits of the law နောက်ဆုံးအဆင့်ကတော့ universal principles of ethics ဆိုပြီးတော့သူအဆင့်6ဆင့်ပေါ့နော် stages က6ဆင့် level အနေနဲ့3 level ကိုသူတင်ပြထားပါတယ်ဆိုတော့ဒီမှာပြန်ကြည့်အောင်ကျမတို့ဒီ level 1ပေါ့နော် level 1မှာကျတော့ pre conventional level မှာကျတော့သူကအဲ့ဒီ level ကအနိုင်ဆုံးပေါ့နော်အဲ့ဒီ level မှာကျတော့ तू ကဒီ moral reasoning ကိုဇာရိတ်တနဲ့ပတ်သက်တဲ့ဖွံ့ဖြိုးမှုကိုဘသူကထိ ंछ ုတ်ထားတယ်လဲဆိုရင်ပြင်ပကအကြောင်းအရာတွေကထိ ंछ ုတ်တယ်เนาะတနည်းအားဖြင့်တော့ rules တွေเนาะ authorities အာဏာရှင်တွေရဲ့ figures တွေကသူ့ကိုထိ ंछ ုတ်ထားတယ်ဒါလို့ရင် punishment ရမယ်ဒါမလို့ရင် reward ရမယ်ဆိုတဲ့ပုံမှာပဲမူတည်သွားတယ်နှစ်ခုပေါ့เนาะ punishment and reward ပေါ့အဲ့တော့ဒီမှာမှန်နေမှားတယ်ဆိုတာဘယ်ပေါ်မှာမူတည်သွားလဲဆိုတော့အပြင်ကเนาะအပြင်ကဒီဟို control တွေပေါ့အပြင်မှာထိ ंछ ုတ်ထားတယ်အချက်တွေကနေပြီးတော့သူ့ကိုထိ ंछ ုတ်ထားတယ် control လုပ်ထားတယ်လို့ယူဆပါတယ်ဒါတော့ pre conventional level မှာကျတော့ဘာလဲဆိုတော့ moral ကို externally control ပေါ့အပြင်ကနေပြီးတော့သူ့ကိုထိ ंछ ုတ်ထားတယ်သူ့ထဲရမလာဘူးเนาะအဲ့ဒီဟာလေးကိုကြည့်အောင် stage 1မှာဆိုရင်အပြုတ်မှုတစ်ခုဟာနော်ဘာပြတ်ထန်းလဲဆိုတော့ stage 1မှာဖြစ်လာမဲ့နောက်ဆက်တွဲပြဿနာဒီအပြုတ်မှုလုပ်ရင်နောက်ဆက်တွဲပြဿနာဘာလာမလဲဆိုတာပြတ်ထန်းထားတယ်အဲ့ဒီမှာဘာလဲဘာရှိလဲဆိုတော့လိုက်နိုင်ရင်ဟို punishment လာနော်လိုက်နိုင်ရင် punishment ရမလားဒါမှမဟုတ်ရင်လိုက်နာတဲ့ obedience ရမလားဆို punishment obedience orientation နဲ့တွားတယ်ဆိုတော့အပြုတ်မှုတစ်ခုဟာဘာပေါ်မှာမူတည်လဲဆိုတော့အဲ့ဒီလူဟာပြစ်ခံကိုရှောင်ကျင်လို့မလုပ်တာဥမာဆိုတော့ကဲဟိုဆက်စွားပြောခဲ့တဲ့ moral dilemmas မှာပဲ तू ကမလုပ်ဘူးလို့ပြောမယ်ဒီ level မှာကျတော့မခိုးဘူးเนาะမခိုးဘူးဒီဆေးကို तू မခိုးဘူးဘာကြောင့်မခိုးလဲခိုးတာမှားတယ်เนาะခိုးတာမှားတယ်ဘာကြောင့်မှားတာလဲခိုးတဲ့အတွက်ကြောင့် तू punishment ရမယ် तू punishment ကိုမလိုချင်လို့ तू ကမလုပ်ဘူး
နော်ဒါမော်ရာ punishment ကိုမလိုချင်ဘူးဒါကြောင့်မလို့နောက်တစ်ခုကတော့ဒီ level မှာပဲ stage 2ကကြတော့နောက်ဆက်တွဲဖြစ်ပေါ်လာမဲ့ control ကဒီလူကမလုပ်ဘူးအမလေးလိမ်မာလိုက်တာဆိုတော့ तू ကိုယ်တိုင် तू ကိုချီးမွမ်းခံခြင်းလို့ तू ကိုယ်တိုင်ဖြစ်ပေါ်လာတဲ့ဟာကို तू reward ရခြင်းလို့ reward ဆိုတာ तू ရဲ့ suit ပေးခြင်းလို့အပေါ်မှာတော့ punishment ကိုရှောင်ခြင်းလို့နောက်တစ်ခုကတော့ तू reward ရခြင်းလို့ तू ချင်းနဲ့ချင်းလို့ဟဲ့တော်လိုက်တာကျန် तू ကဥပဒေကိုလိုက်နာတယ်ခလေးလေးနော်လူကြီးတွေပြောတဲ့စကားကိုနားထောင်တဲ့ခလေးလေးလိမ်မာလိုက်တာအဲ့ဒါကို तू ခံခြင်းလို့ဒါ level အနည်းဆုံး pre conventional level မှာဖြစ်ပါတယ်ဒုတိယတစ်ဆင့်ကတော့ conventional level ပေါ့နော် conventional level မှာကြတော့ तू ကဘယ်ဟာလာပြီလဲဆိုတော့ဒီအများနဲ့ဆိုင်တဲ့ဟာလာတယ်ဥပဒေတွေပေါ့နော် social rules တွေပေါ့ဆက်ဆံရေးလူမှုဝင်ကျင်ပတ်ဝန်းကျင်ကဥပဒေတတွေကိုလိုက်နာတာကနေဆိုင်တယ်အများနဲ့ပေါ့အများလုပ်ရင်လုပ်မယ်အများမလုပ်ရင်မလုပ်ဘူးအများနဲ့အတူတူဆိုတော့ဥပမာဆိုတော့ဒါအများကဒါအော်လူတိုင်းကခိုးတာမကောင်းဘူးခိုးတာမကောင်းဘူးမခိုးဘူးဆိုတာမျိုးကိုဆိုရင်သူကိုယ်တိုင်းကမခိုးဘူးဥမာဆိုပါတော့ဥမာအဲကျောင်းမှာခလေးအကျောင်းသားတွေကျန်ဖြစ်တယ်ဆိုပါတော့ကျောင်းသားလေးတယောက်ကိုကျောင်းသားကြီးကဆွဲထိုးနေတယ်ဆိုရင်ဘေးကညာသူခလေးချိုးခံရတဲ့ခလေးရဲ့တငယ်ချင်းကသွားကယ်ခြင်းနဲ့သွားကူခြင်းနဲ့ဒါပေမဲ့သူ့ကိုရန်ဖြစ်လို့ရှင်ပြစ်ဒဏ်ပေးမယ်ဆိုတော့ तू ਆ မကူရဲဦးဒါ level 1 မှာနောက်တစ်ခါကျတော့ဟာဟိုနောက်တစ်ယောက်ကကျတော့ तू ਆ သွားကယ်မယ်နောက်တစ်ချိန် तू ကိုလုံးလို့ရှင်ဟာ तू ਆ တတိရှိတယ်ဟာ तू ਆ ကယ်လိုက်တယ်ဆိုတာလေးကိုခံခြင်းတော့နောက်ဒီမှာကျတော့လူတိုင်းက1ကြည့်နေတယ်ဟာလာရန်ဖြစ်တယ်အခုဆိုလို့ရန်ဖြစ်ကြတယ်ခလေးတွေရန်ဖြစ်တယ်ဘေးရလူတွေအားလုံးကဘာမှမလုပ်ဖဲနဲ့1ကြည့်နေကြတယ် तू ကိုယ်တိုင်ကဝင်ပြီးတော့မလုပ်ဘူးမဆွဲဘူးဘာကြောင့်လဲအများကြည့်နေတဲ့အချိန်မှာသူလည်းအများကြီးရတယောက်မလို့သူလည်းအများအတိုင်းနဲ့လိုက်နာမယ်။ဒါက conformity ပေါ့နော်။အများရဲ့အများလက်ခံတဲ့ဥပဒေအတိုင်းနဲ့ तू ကစောင့်ရွက်တယ်။ဒါကြောင့်မလို့ तू ဝင်မလုပ်ဘူး။ဝင်မပါဘူး။အများနဲ့အတူလို့။နောက်ပိုင်းကျတော့ဘာလားဘာဖြစ်လာလဲဆိုတော့ဒီ social rules တွေပေါ့နော်။ဒီမိဘတွေကိုယ့်ရဲ့တငယ်ချင်းတက်တူရွယ်တူတွေလုပ်တဲ့အတိုင်းကို तू ကလိုက်လုပ်သွားတယ်။ဒါလည်းဟိုအများလုတ်တဲ့ဟာတွေကိုပဲသူလိုက်လုတ်သွားတာဆိုတော့ဒီမှာလဲ level နှစ်ခုရှိတာပေါ့เนาะ stage နှစ်ခုပေါ့အစ်စ်နှစ်ခုရှိတယ်တခုကတော့ဘာလဲဆိုတော့သူများ social approval တွေပေါ့ဆက်ဆံရေးရဒါမလုပ်ရဘူးဟိုကမလုပ်ရဘူးအများဒါလက်ခံထားတယ်အများလုတ်တဲ့အတိုင်းလိုက်လုတ်နေတဲ့ခါမှာအော် तू ကဒီလူအဖွဲ့အစည်းထဲမှာအများနဲ့အတူတူနေနိုင်နေဆိုတဲ့အတွက်ကြောင့် तू က good person ပေါ့ကောင်းတဲ့လူပဲအများနဲ့အများအတိုင်းနဲ့ तू နေနိုင်နေအများနဲ့လက်ရောညီချွေရှိတယ်အများတတ်မှတ်ချက်အတိုင်းနဲ့သူနေတယ်ဆိုပြီးတော့ဒါကတော့ stage 3မှာ good boy nice girl ဆိုတဲ့ orientation လေးနဲ့ဟောသူကတော်လိုက်တာအများအတိုင်းပဲလူအဖွဲ့အစည်းထဲမှာသူအများနဲ့စီလျော်အောင်နေတယ်ပေါ့နော်နောက်တစ်ခုကကျတော့ law and order ပေါ့နောက်တစ်ခုကကျတော့ဥပဒေတွေတတ်မှတ်ချက်တွေကိုလိုက်နာတာနောက်တစ်ခုကတော့အများနဲ့လိုက်နာတာမဟုတ်ဥပဒေကိုသူကလိုက်နာတာအဲ့ဒီဥပဒေတွေကလည်းဒီ society ထဲမှာ तू ကချမှတ်ပြီးသားအဲ့ဒီဥပဒေအတိုင်းပဲလိုက်နာပြီးဥပဒေတွေအတိုင်း तू ကနေနိုင်တဲ့အတွက်ကြောင့်အများနဲ့အတူတူအများတတ်မှတ်ချက်ဥပဒေကြီးကတတ်မှတ်ထားတဲ့အတိုင်း तू လိုက်နာနေနိုင်တဲ့အတွက်ကြောင့် तू က law and order or the orientation နဲ့သွားတယ်ဒါကတော့ပုံမှန်အတိုင်းပေါ့နော်ပထမဆုံးတစ်ချက်ကတော့ပြစ်ဒဏ်ကြခံမှာကြောက်လို့ဒါနောက်တစ်ခုကတော့ဒါအပြင်က punishment တွေအခုပေးမှာဆိုတော့နောက်တစ်ခုကတော့ဒီ society ကနေတတ်မှတ်ထားတဲ့အချက်အလက်တွေကြောင့်နောက်ဆုံးကတော့ post conventional level ကကြတော့မဟုတ်တော့ဘူးအပြင်ကကိုမလောင်သူ့ကျင်တဲ့ကသူ့စိတ်ထဲကသူ့ရဲ့เนาะသူ့ဒီအပြင်ကဟာတွေနဲ့တခြားပေါ့เนาะသူ့ကိုကြော်လွန်ပြီးတော့မှသူ့ရဲ့ morality ကဘယ်ကလာလဲဆိုရင်သူ့ရဲ့တန်ဖိုးထားမှုသူကိုယ်တိုင်ရဲ့တန်ဖိုးထားမှုပေါ်ကလာတယ်ဆိုပါတော့ဆော့ဆော့အတိုင်းဆိုရင်စုံတော့မဲ့မိမလုပ်တဲ့သူကိုနော် तू ကနေပြီးတော့ဟလာပစ္စည်းကိုခိုးတယ်ခိုးပြီးတော့မိမအတက်ကိုကဲတယ်ဒါအမှန်ကန်တယ် तू ဆိုလဲခိုးမှာပဲနော် तू ဆိုလဲခိုးပြီးတော့လူဒါဆိုရင်လူအတက်ကဲတာထက်ဘာပို့ပြီးတော့အရေးကျလူပဲဆိုတာဥပဒေအရတော့မှားတယ်နော်ဥပဒေအရမှားတယ်လူအဖွဲ့အစည်းကလည်းလက်မခံဘူးဥပဒေကလည်းလက်မခံဘူး punishment လည်းအပေးခံရမယ်ဒါတွေကို तू ကကြော်လွန်ပြီးတော့သူ့ကိုယ်ရဲ့သူ့ရဲ့အတိသူရဒီဒီဘယ်လိုခေါ်မလဲသူကိုယ်ထဲမှာကိုနှိုက်ကသူအမြင်သူရအာယုံတိမှုကဒါ
ဒီလူကိုကဲကိုကဲရမယ်လူအသက်တချောင်းကဲတာလောက်ဘာမှအရေးမကြီးဘူးဆိုတော့အမြင်မျိုးကိုသူမြင်လာတဲ့အခါမျိုးမှာတော့ဒီမော်ရယ်ဟာအမြင့်ဆုံးเนาะဖြစ်လာတယ်ဆိုတော့ဒီမှာအဆင့်ငါးမှာဆိုရင် social contract orientation ဆက်ဆံရေးရာ contract ပေါ့เนาะအာဟိုသဘောတူညီချက်ပေါ့ဒီလူဟာเนาะသူကဘာဟိုဘာသူ့ကိုပြဋ္ဌာန်းလဲဆိုတော့ individual rights ပေါ့ဒီလူတယောက်ရဲ့အခွင့်အရေးကပြဋ္ဌာန်းတယ်ဒီလူအသက်ရှင်ခွင့်ရှိတယ်ဒီလူဒီသူ့မိမကိုကယ်ခွင့်ရှိတယ်ဒါကိုသူကဒါကို orientation ထားလိုက်တယ်เนาะဒါကိုအဓိကထားတယ် law တွေ rules တွေဆိုတာဟာတဲ့เนาะ flexible ဖြစ်တယ်ပြောင်းလဲနိုင်တယ်ဒီဥပဒေဒီအမြဲတမ်းတသက်မှတ်ထဲမရှိနိုင်ဘူးဒီ law စီအမြဲတမ်းတသက်မှတ်ထဲမရှိနိုင်ဘူးသူဒီတကယ်ပြောင်းလဲနိုင်တဲ့ကရိယာသစားပလာတစ်ခုဖြစ်တဲ့အတွက်ကြောင့်လူကြီးရဲ့ purpose ပေါ့နော်လူကြီးရဲ့ရည်မှန်းချက်ကို improve ဖြစ်ဖို့နေရာမှာသူဒီ flexible tools တစ်ခုပေါ့နော်ပြောင်းလဲနိုင်တဲ့ကရိယာသစားပလာတစ်ခုဖြစ်တဲ့အတွက်ကြောင့်အဲ့ဒါဒီဖယ်ဖျက်လို့ရတယ်ဒါဟာအမြဲတမ်းမမှန်နိုင်ဘူးအချိန်ဒီတိုင်းမှာမမှန်နိုင်ဘူးတကယ်မှန်နိုင်တာကဘာလဲဒီလူအသက်ရှင်ဖို့ဆိုတာကတော့မှန်နိုင်တယ်ဆိုပြီးတော့ဒီပေါ်မှာမူတည်ပြီးတော့သူကခိုးတဲ့နဲ့နော်ခိုးတဲ့နဲ့ဒီအမျိုးသမီးကိုကယ်သိနေရဆိုပြီးတော့အဲ့ဒါကနော် universal ethical principle orientation ဆိုတာတော့ဒီအကျွေးမဲ့အမှန်တရားကြီးပေါ့နော်အကျွေးမဲ့အမှန်တရားကြီးကိုသူကလက်ခံလိုက်တာဒီလိုမျိုးလက်ခံလိုက်တယ်ဆိုတဲ့ဟာကတော့ဒီ Colbert ရဲ့ theory မှာသူကအမြင့်ဆုံးပဲလူတိုင်းလည်းဒီလိုမျိုးမလုပ်နိုင်ဘူးလူတိုင်းလည်းဒီအဆင့်ကိုမရောက်နိုင်ဘူးလို့ပြောပါတယ်နော်အဲ့တော့ဒါကြတော့သူကဘယ်နေရာမှာမဆိုသူ့ရဲ့သူကမှန်နေတယ်ပေါ့ universal နော်တကယ်တကယ်မှာအကျွေးမဲ့ဒါကိုအသုံးချခဲ့ဘယ်နေရာမှာမဆိုမှန်နိုင်တဲ့အဆင့်ကြီးတစ်ခုဖြစ်နေတဲ့အတွက်ကြောင့်ဒါအမြင့်ဆုံးပဲလို့ပြောတယ်အခုဒါကျမအခုပြောခဲ့တာတွေကကြတော့ဘာလဲဆိုလို့ရှိရင်ဒီ moral development ကြီးပေါ့နော် moral development ကိုအဓိကထားပြီးပြောသွားတာပါတကယ်တကယ်မှာတော့ကလေးတွေနဲ့ပတ်သက်လို့ moral development เนาะဟိုဖွံ့ဖြိုးစေခြင်းတည်းဆိုရင်တော့ဒါအသက်ကြီးမှဖြစ်မှာလေလူတိုင်းလည်းမရောက်နိုင်ဘူးလေဆိုတော့ကလေးတွေကိုဒီ moral development နဲ့ပတ်သက်ပြီးတော့သင်ကြားပေးမယ်ဆိုရင်တော့ကိုယ်တွေကမှန်တယ်လို့ယူဆထားတဲ့အမှန်တွေကိုကလေးကိုသင်ပေးမယ်မှားတယ်နော်မကောင်းမှုဆိုတာလေးကိုကလေးကိုဒါမကောင်းမှုလို့သင်ပေးမယ်မှန်တာကိုလုပ်စေတယ်မှားတာကိုမလုပ်စေဘူးအဲ့ဒီလိုမျိုးသင်ကြားပေးတဲ့အခါမှာလေတသက်မှတ်ထဲဖြစ်ဖို့လိုတယ်တသက်မှတ်ထဲ consistent ဖြစ်ဖြစ်နဲ့သင်ကြားပေးဖို့လိုပါတယ်ဆိုတော့ဒါကတော့ဆော့ဆော့ကပြောခဲ့တဲ့ဟာပေါ့နော် moral dilemma မှာနော်ဒီလိုမျိုးဖြစ်လာတဲ့အခါမှာဘယ်လိုမျိုးဟိုဒီအခြေအနေကိုဘယ်လိုဆောင်ရွက်ကြသလဲဆိုတာသူကကလေးတွေကိုကလေးတွေဆိုတာလူငယ်တွေပါမယ်လူလတ်တွေပါမယ်เนาะလူလတ်16နှစ်18နှစ်အထိပါမယ်ကလေးတွေကို तू က question လေးတွေမေးပြီးတော့ဘာကြောင့်လဲဆိုတဲ့ reason နဲ့ तू ကဒီ moral development ကိုလေ့လာသွားတာဖြစ်ပါတယ်ဆိုတော့ Colbert's theory ကကြတော့ဒီ thinking process ဆိုတာကျွန်မ cognitive development လုံးဝလည်းပြောခဲ့ဘူးပါတယ်ဘာလဲဆိုတော့ तू ကစဉ်းစားခြင်းဖြစ်စဉ်ပေါ်မှာမူတည်ပြီးတော့ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတာစဉ်းစဉ်နဲ့ဖြစ်ပေါ်လာတာကိုအခြေခံပြီးတော့ cognitive မှာ nature ပေါ့နော်သူ cognitive ဆိုတာသိမှုပေါ်မှာအခြေခံပြီးတော့အမှန်အမှားကိုဒီမှာဖွင့်ဖြိုးလာတာဖြစ်ပါတယ်ဒါကြောင့်မလို့ theory ရဆိုလို့ရှိရင်ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတာဘယ်ဟာတကယ်လုတ်တင်တယ်လဲဘယ်ဟာတကယ်မလုတ်တင်ဘူးဆိုတာကိုနောက်ဆုံးအစ်စ်မှာဒီ dilemma ပေါ့နော်ဒီဒါလဲလုတ်နိုင်တယ်ဒါလဲလုတ်နိုင်တယ်ဒါလုတ်တာဟာဘာကြောင့်ဒါလုတ်တာဟာဘာကြောင့်ဆိုတာကိုသူ့ရဲ့ reason ပေါ်မှာမူတည်ပြီးတော့သူ့ရဲ့သိမှုကနေပြီးတော့စဉ်းကျင်စဉ်းစားပြီးတော့ဖွင့်ဖြိုးလာတာဖြစ်ပါတယ်အဲ့တော့ moral development ဆိုတာဘာလဲဆိုရင်အမတန်းမှအရေးကြီးပါတယ်စာရိတ္တဖွင့်ဖြိုးဖို့အတွက်စာရိတ္တဖွင့်ဖြိုးဖို့အတွက်ဘယ်လိုအရေးကြီးလဲဆိုလို့ရှိရင်ကလေးတယောက်ဟာမှန်တာနဲ့မှားတာကိုခွဲခြားတတ်ဖို့လိုပါတယ်။မှားတာကိုလည်းမလုံမိအောင်မှန်တာကိုလည်းလုံအောင်ဒါကိုသူခွဲခြားသိဖို့အရေးကြီးပါတယ်။နောက်တစ်ခုကသူဘယ်အဆင့်မှာပဲဖြစ်ဖြစ်သူစဉ်းကျင်စဉ်းစားပြီးတော့သူ့လိုချင်တဲ့เนาะဇာတိတ္တနဲ့ပတ်သက်လို့သူရွေးချယ်ဖို့လိုပါတယ်။တကယ်လို့အဲ့ဒါဆိုရင်ကျမတို့ဘယ်လိုသင်ကြားမလဲပေါ့နော်။ဘယ်လိုသင်ကြားမလဲဆိုတာလေးကိုနည်းနည်းပြောကြည့်ရအောင်။ဆိုတော့ moral development ကအရေးကြီးတယ်ဘယ်လိုသင်ကြားမလဲ။ဆိုတော့ကလေးတယောက်ကိုကျမတို့ကသင်ကြားပြီးတင်ကြတဲ့အခါမှာကောင်းတာကိုကျမတို့လုပ်စေခြင်းနဲ့မကောင်းတာကိုမလုပ်စေခြင်းဘူးကောင်းတာကိုလုပ်လို့ရှိရင်သူကောင်းတဲ့ဟာကိုလုပ်ဖို့အတွက်ဒါဟာကောင်းတယ်ဒါလေးတော့လုပ်ဆိုတာမျိုးအရင်ဆုံးတော့စပြီးတော့လုပ်ခိုင်းလိုက်ရမယ်
လောက်ခိုင်းပြီးလို့ရှင်သူ့ကိုဘာလို့ရမလဲဆိုတော့ recognize အသိအမှတ်ပြုတ်ပေးလိုက်ပါအသိအမှတ်ပြုတ်ပေးလိုက်ပါသူဒါမှန်နဲ့ဒီလိုလုတ်တဲ့နေဒီလိုလုတ်နေတဲ့ဆိုတာသူ့ကိုအသိအမှတ်ပြုတ်မယ်သူ့ကိုကျမတို့ကအားပေးမယ်အားပေးမယ်ချီးမွမ်းမယ်နော်တတိယတစ်ချက်ကတော့အားပေးသွားတာပေါ့နော်ဆုရပေးသွားမယ်တစင့်စင်ပေါ့ encourage လုပ်သွားမယ်ဆိုတော့ဥပမာဆိုတော့ကျမတို့ဟလာသူများသူများကိုကူညီတယ်သူများကိုကူညီတယ်ဆိုတော့အပြုအမူဟာကောင်းတဲ့အပြုအမူမလဲကြနေတဲ့လူတယောက်ကိုထုပေးတာဒါမှမဟုတ်ကောင်းတဲ့အပြုအမူတစ်ခုကိုလုတ်တယ်ဟဲ့ဆိုရင်ကျမတို့ကသူကောင်းတဲ့အပြုအမူကိုလုတ်တာနဲ့တပြိုင်တည်းသူ့ကိုကျမတို့ကဘာလုတ်ပေးမလဲဆိုရင်အတိအမှတ်ပြုလိုက်ပါဥမာ moral ပေါ့နော်လူကြီးကိုနော်ယဉ်ကျေးမှုပေါ့ကျမတို့ယဉ်ကျေးမှုရဘာလက်ခံထားလဲဆိုရင်လူကြီးကိုလက်နှစ်ဖက်နဲ့ပစ္စည်းလေးပေးတာကိုလက်ခံထားတယ်ဆိုရင်ဆက်ဆက်ရင်တော့ကလေးကိုကျမတို့ကစတင်မယ်အတတားကြီးဟလာလူကြီးတွေကိုလက်နှစ်ဖက်နဲ့ပစ္စည်းလေးပေးသူလက်နှစ်ဖက်လေးနဲ့ပစ္စည်းပေးလိုက်တယ်ဆိုပါတော့အဲ့ဒီမှာသူလုတ်တဲ့အပြုအမူလေးကိုသူသိအောင်ကျမတို့ကအရင်ဆုံးစပြောလိုက်ပါမယ်ဟဲ့တတားကြီးစံလူကြီးကိုလက်နှစ်ဖက်နဲ့ပေးတယ်နော်လက်နှစ်ဖက်နဲ့ပေးတာကောင်းတဲ့အပြုအမူနော်ဒီလိုကြီးစောင့်ပေးတာမကောင်းတဲ့အပြုအမူဆိုခဲ့ရင်လက်နှစ်ဖက်နဲ့ပေးတယ်ဆိုတာအတိအမှတ်အရင်ပြုလိုက်မယ်ပြီးရင်ဟဲ့လိမ်မာလိုက်တာတော်လိုက်တဲ့သားလေးရယ်သူ့ကိုချီးမွမ်းလိုက်မယ်သူချေနဲ့သွားပြီးတော့မှဒီအပြုအမူလေးတော့ချင်းမယ်ပြီးတော့မှအော်တတတော်တယ်เนาะအဒီအပြုမှုမျိုးနောက်ထပ်ဖြစ်ခဲ့ရင်လဲကျမတို့ကဒီအတိုင်းပဲသွားမယ်ဆိုတော့ဒီတစ်ခါလက်နှစ်ဖက်နဲ့ပေးတာကိုကောင်းတယ်လို့ပြောတယ်နောက်တစ်ခါလက်နှစ်ဖက်နဲ့ပေးတာကိုကျတော့ကျမတို့ကမတိကျွန့်ကျင်လုပ်လို့လည်းမရပါဘူးမကောင်းမှုလို့လည်းပြောလို့မရပါဘူးအဲ့တော့ဒီလိုမျိုးလက်နှစ်ဖက်နဲ့ပေးတာဒီခါမှကောင်းရင်နောက်တစ်ခါမှလည်းကောင်းမယ်နောက်တစ်ခါမှလည်းကောင်းမယ်ဒါပေမဲ့အဲ့ဒါကိုကျမတို့ကနှစ်ခါသုံးခါလောက်သူ့ကို encourage လုပ်ပေးတယ်အားပေးသွားတယ်အားပေးသွားလို့ရှိရင် तू ကhabit ဖြစ်သွားသူအကျင့်လေးပါသွားအကျင့်ပါသွားလို့ရှင်သူ့ရဲ့ habit ပေါ့နော်သူ့ရဲ့အကျင့်လေးဖြစ်သွားပြီ तू ကဘယ်တော့မဆိုလူတယောက်ကိုလက်နဲ့လူကြီးကိုပေါ့နော်ပစ္စည်းဆိုလက်နှစ်ဖက်နဲ့ပေးရမယ်ဒါမှမဟုတ်လူကြီးရှေ့သွားရင်ခေါင်းငုံသွားမယ်ခေါင်းငုံသားလေးကိုတင်ပေးမယ်ခေါင်းငုံသားယဉ်ကျေးတယ်ခေါင်းငုံသွားရတာမှန်ကန်တယ်နော်သူများကိုဟာမရက်ရအောင်နာကြည့်အောင်မလုပ်အောင်နာကြည့်အောင်လုပ်တာမကောင်းဘူးဒီတစ်ခါနာကြည့်အောင်လုပ်ရင်နာကြည့်အောင်မလုပ်အောင်နာကြည့်အောင်မလုပ်တဲ့အခါမှာကျမတို့ကသူ့ကိုအဲတတကျန်သူများကိုကူညီတယ်နားအောင်မလုပ်ဘူးချိမမယ်နားအောင်လုပ်ရင်တော့ကျမတို့ကမလုပ်မလဲပြည်တံပြေးလို့ရတယ်ပြည်တံဆိုတာပြင်းပြင်းထန်ထန်မဟုတ်ဘူးခလေးငယ်ရင်ကျမတို့ကမတိကျွန့်ကျင်ပြုမယ်ခလေးကြီးရင်တော့ကျမတို့ကနားလဲအောင်ပြောပြပြီးတော့သူ့ရဲ့ကောင်းတယ်ဆိုတာကိုကျမတို့ကကောင်းတယ်ဒါကတော့ကောင်းတယ်ဒါကတော့မှန်တယ်ဒါကတော့မှားတယ်ဆိုတာဒီကိုတသက်မှတ်သေးကျမတို့ကသင်ကြားပေးသွားပါမယ်ဆိုတော့ moral development ပြီးတဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတော့ခလေးရဲ့အသက်အရွယ်နဲ့ကိုင်းညီမဲ့စကလုံးအတုံးနှုံးကိုသုံးဖို့လိုပါတယ်ခလေးနားလေတဲ့စကားနဲ့ဥမာဆိုတော့ခလေးကလူတယောက်ကိုနာကျင်အောင်တစ်ခုခုရိုက်လိုက်တယ်တစ်ခုခုပစ္စည်းတွေပြစ်ပေါက်လိုက်တယ်ပြစ်ပေါက်လိုက်တာတို့နာကျင်အောင်လုပ်လိုက်တာဟာမကောင်းဘူးမကောင်းဘူးဆိုရင်မကောင်းဘူးဆိုလို့ရှင်ခလေးကိုတသအဲ့လိုမလုပ်အောင်မင်းငရဲကြီးလိုက်မယ်လို့ပြောရင်ခလေးကငရဲကြီးတယ်ဆိုတာကိုဘယ်လိုလုပ်နားလဲပါလဲငရဲကြီးတယ်ဆိုတာကို तू နားလဲပါမလားဆိုခလေးနားလေတဲ့စကားနဲ့ကျမတို့ကပြောဖို့လိုတယ်ဆိုကလေးကဘယ်လိုထင်မလဲဆိုတော့ဟဲ့ငရဲကြီးတယ်ငရဲကြီးတယ်ဆိုတော့အကြီးကြီးပေါ့နော်အကြီးတာနဲ့သေးတာဆိုကြီးတာပူကောင်းလို့ကြီးတာတော့မှပူကြိုက်ရင်ကြိုက်နေဦးမယ်လေနော်အဲ့ဒါကြောင့်မလို့ကလေးနားလေတဲ့စကားနဲ့ကျမတို့ပြောမယ်ပြစ်ပေါက်တာမကောင်းဘူးဆိုရင်မကောင်းဘူးဒီလိုပြစ်ပေါက်လိုက်လို့ရှိရင်ဟာလာဒါကြိုက်ရင်ကွဲသွားနိုင်တယ်ဒါလူထိရင်နာနာဖြစ်သွားနိုင်တယ်ဆိုတော့နားလေအောင်ကျမတို့ပြောမယ်ကလေးနားလေလွယ်တဲ့စကားနဲ့ပြောတယ်တကယ်လို့ကလေးကတိတ်ငယ်နေတယ်မတိဘဲနဲ့တခုခုကိုပြောလိုက်တယ်ဆိုတော့အဲ့ဒီလိုဟာမျိုးဆိုရင်ကျမတို့တစ်ခါတည်းကြိုက်နေ ignore ပေါ့နော်မတိကျွန့်ကျင်လုပ်လိုက်မယ်အားမပေးဘူးဆွတ်ဆွတ်ပြောရင်အားပေးရမယ်အတိအမှတ်ပြုရမယ်လို့ပြောတယ်မလားအားလည်းမပေးဘူးအတိအမှတ်လည်းမပြုဘူးဆိုရင်အဲ့ဒီအပြုမူလေးကပြတ်သွားတယ်နော်ကလေးကငယ်တယ်နော် तू อ่ะမတိလို့လုံးလိုက်တယ်ဒါပေမဲ့အဲ့ဒါကိုကျမတို့ကဟဲ့အဲ့လိုမလုံးနဲ့မလုံးနဲ့မလုံးနဲ့ဆိုရင် तू ကိုအားပေးသူလို့ဖြစ်တယ် तू ကိုအတိအမှတ်ပြုသူလို့ဖြစ်တော့အဲ့ဒီအပြုအမူကဆွဲမြေ့ပြီးတော့ပြန်လုတ်တက်တယ်ဒါကြောင့်မလို့တချို့ကိစ္စတွေကြာရင်လည်းမတိကျွန့်ကျင်ပြုထားဖို့လိုတယ်တကယ်လို့ဒါခလေးကနည်းနည်းကြီးတယ်ပြောစကားကိုလည်းနားလေနေပြီးဆိုရင်တော့ကျမတို့ဒီဖြစ်ရရဲ့နောက်ဆက်တွဲမှာဘာတွေ consequences တွေဖြစ်နိုင်တယ်ဘာတွေအကျိုးဆက်တွေဖြစ်နိုင်တယ်လဲဆိုတာကိုကျမတို့ဟိုကလေးကိုနားလေအောင်ပြောပြမယ်ဥမာဆိုတော့သူများကို तू ကထိုးတယ်အเจ้าမှာရိုက်တယ်ဆိုပါတော့ဆိုရင်ကလေးကနည်းနည်းကြီးနေပြီးအတန်းကြီးတဲ့ကလေးဖြစ်နေတယ်ဆိုရင်တော့သူ့ကိုကျမတို့ကပြောခေါ်မယ်ပြောပြမယ်သူများကိုဒီလိုလုပ်တဲ့အတွက်ကြောင့်ဘယ်လိုဖြစ်နိုင်တယ်နော်ဘယ်လိုဖြစ်နိုင်တယ်ဘာတွေဖြစ်နိုင်တယ်ဟိုဘက်ကမိမိတို့ကမကျေနပ်ဘူးဆိုရင်တသာ
စစုံတစ်ခုပေါ့နော်ဒီကလေးအနာတရားဖြစ်ရင်တသားကိုအေးအေးယူခံရတတ်တယ်ဥပဒေအရဘလို့အေးအေးယူခံရတတ်တယ်ဆိုတာအစတည်ရှိနေတဲ့ဥပဒေလေးနဲ့တည်ရှိနေတဲ့ဒီကန့်တက်ချက်တွေနဲ့လူအဖွဲ့အစည်းကလက်မခံနိုင်တာလေးတွေနဲ့သူ့ကိုနားလည်အောင်ပြောပြပြီးတော့စုစုံမလို့ရတယ်ဒါကြောင့်မလို့ moral development စာရိတ္တဖွံ့ဖြိုးမှုဆိုတာပြန်ပြီးတော့အချုပ်ပြောရမယ်ဆိုရင်ဘေးဟာကောင်းတယ်ဘေးဟာမကောင်းဘူးဘေးဟာမှန်တယ်ဘေးဟာမှားတယ်ဘေးဟာဖြင့်တင့်တော်တယ်ဘေးဟာမတင့်တော်ဘူးဆိုတာကိုဝေဖန်ပိုင်းခြားနိုင်တဲ့အသိဉာဏ်ဖွံ့ဖြိုးတာဒီ moral development မှာ moral development ဖြစ်ပေါ်ဖို့အတွက်မိဘတွေအထူးသဖြင့်တော့ဒီကိုယ့်ရဲ့လူကြီးတွေကကိုယ့်ရဲ့ society ကိုယ့်ရဲ့လူအဖွဲ့အစည်းကလက်ခံနိုင်တဲ့စီမင်းစည်းကမ်းတွေနဲ့ယုံကြည်မှုတွေနဲ့တန်ဖိုးထားမှုတွေကိုကလေးကိုသင်ကြားပေးတာဖြစ်ပါတယ်။သင်ကြားပေးတဲ့အခါမှာလည်းဘယ်လိုသင်ကြားပေးရမလဲဆိုတော့ consistent တသမတ်တဲ့မှန်ကန်ရင်အမြဲတမ်းမှန်ကန်ရမယ်။မှားရင်အမြဲတမ်းမှားရဆိုတော့တသမတ်တဲ့တည်ရှိမှုနဲ့သူတို့ကိုတုံတင်သွားဖို့လိုပါတယ်လို့ပြောကြရင်းနဲ့ဤကုန်းချုပ်ပါတယ်ရှင်။ CFM Caring for Wellbeing